မင်္ဂလာပါဒီဗီဒီယိုမှာအားလုံးနဲ့လွယ်ကူအစီအပြေမဲ့အတိုးလဲများများရတဲ့ Binance ရဲ့ Super App အကြောင်းကိုမျှဝေပေးမှာဖြစ်ပါတယ်။ Super App ဆိုတဲ့အခေါ်အဝေါ်ကကျွန်တော်ရဲ့အတွေ့အကြုံအရ Binance ကိုသုံးနေစေကာလပတ်လုံးမှာတစ်ခါမှတော့မကြာမီပါဘူး။အခုမှသာလျှင်တော်ကွိုင်းကို Sport မှာ Listing လုပ်လာတယ်။ Launch ပူးတွေလုံးမှသာလျှင်ကျွန်တော်ကကြားသိခဲ့ရခြင်းပဲဖြစ်ပါတယ်။ကျွန်တော်လိုမျိုးပဲအခုဒီဗီဒီယိုကိုကြည့်တဲ့သူတွေကအခုမှကြားခဲ့ဖူးရင်လည်းပဲကြားခဲ့ဖူးပါမို့တော့ဒါမှမဟုတ်ပဲねအရင်ကကြားခဲ့ဖူးရင်လည်းပဲကြားခဲ့ဖူးမှာပါဒါပေမဲ့ဘလို့ပဲဖြစ်ဖြစ်အဲ့ဒီ Super App ကနေပြီးတော့အတူများများရတာဖြစ်တဲ့အတွေ့အကြုံမို့လို့ခုဒီဗီဒီယိုကိုကြည့်တဲ့သူတွေကိုလည်းပဲအများကြီးရစေချင်ပါတယ်ဒီအတွေ့အကြုံမို့လို့ခုဒီဗီဒီယိုကိုလုတ်ခဲ့ရခြင်းပဲဖြစ်ပါတယ်ဆိုတော့ဒီချက်လောက်လေးလာကြည့်ရအောင် Super App ကိုတောင်းအောင်ပြီးတော့ကြည့်ရှုဖို့အတွေ့ကကျွန်တော် Wallet ထဲကိုတောင်းအောင်ပဲဖြစ်ပါတယ်အဲ့ဒီ Wallet ထဲမှာ Earn ဆိုပြီးတော့ရှိပါတယ်ပုံမှန်အားကပုံမှန်အဖြစ်က overview ကိုရောက်နေပါလိမ့်မယ်ဒီနေရာကနေ error ဆိုတော့လေကိုတစ်ချင်ပြောင်းလိုက်ပါဒါကိုရောက်ပြီဆိုလို့ရှိရင်တော့ EAR error ဆိုပြီးတော့ D အောက်ကဒါလေးကိုထပ်မှန်ပြီးတော့တစ်စက်သွားပေးရမှာပဲဖြစ်ပါတယ်ဒီကိုရောက်လာတဲ့အခါမှာဆိုလို့ရှိရင်အပေါ်မှာဒီလိုမျိုး slide လေးနဲ့သွားနေတာလေးရှိပါတယ်ဒီထဲကနေပြီးတော့မှာတော်ဆိုပြီးတော့ရှိပါမှာဒါလေးကိုနှိပ်လိုက်နှိပ်လိုက်တယ်ဆိုလို့ရှိရင်တော့အခုလိုမျိုး screen ကိုရောက်သွားပါလိမ့်မယ်ဒီနေရာမှာပုံမှန်အဖြစ်ဒီSimple Earn ဆိုပြီးတော့ပဲရှိပါတယ် Simple Earn ဆိုတာက 0.71% something like that ဒါပဲရပါတယ်ပေါ့နော်အခုကကျွန်တော်ရေ20ရပါမယ်ပေါ့နော်ဒီနေရာမှာ 300% ကိုကျွန်တော်တို့အနေနဲ့အတိုးနှုတ်ပေါ့နော်ပြန်လဲပြီးတော့ရရှိမှာပဲဖြစ်ပါတယ်ဒီလိုမျိုးလုပ်တဲ့အခါမှာအခုတိုင်းတော့ရမှာတော့မဟုတ်ပါဘူးပေါ့နော်တော်တစ်ခုတည်းပဲရမှာပါအခုလက်ရှိကတော်တစ်ခုတည်းပဲသူအလုံးလုံးဘာဦးမယ်ဆိုလို့ရှိရင်တော့ကျွန်တော်မှာတော်ကတကွိုင်းရှိတယ်ဆိုပါဆိုဘယ်လောက်ရမှာလဲပေါ့ကြည့်ကြည့်အောင်ဆိုတော့1တော်ရှိတယ်ဆိုလို့ရှိရင်ကျွန်တော်ပြန်ရမယ် reward အနေနဲ့ပေါ့နော်ဒီနေရာမှာ 0.164386 တော်ဆိုပြီးတော့ပြန်ပြီးတော့ပြန်ရရှိပါမယ်ပေါ့နော်အဲ့တော့100တော်ဆိုလို့ရှိရင်ကျွန်တော်ဘယ်လောက်ပြန်ရမလဲ 60.438 ဟာတော်တော်များတယ်ပမာဏပေါ့နော်ဒီပမာဏကိုကျွန်တော်တို့အနေနဲ့ရစ်20ပေါ့နော်ရစ်20ဒီထဲမှာတွားအောင်ပြီးတော့ထည့်ပါမယ်เนาะ log ပေါ့เนาะ log တွားအောင်ပြီးတော့ထည့်မယ်ဆိုလို့ရှိရင်ပြန်လည်ပြီးတော့ဒီ account ကိုရင်းနေစက်ပြည့်တဲ့အခါမှာဒီ 16.4 တောင်ကိုပြန်လည်ပြီးတော့ရရှိမှာပဲဖြစ်ပါတယ် oh my god ဒါကတော့အရင်များတဲ့ပမာဏပေါ့เนาะပုံမှန်အဖြစ်ဆိုလို့ရှိရင်တော့ကျွန်တော် 100 dollar ဆိုပါဆို100 dollar ဆိုလို့ရှိရင်ဒီနေရာမှာ 0.001 ပေါ့เนาะ0ကရေလို့တောင်မနိုင်ဘူးအခုက 300% ဆိုလို့ရှိရင်တော့တော်တော်များပါတယ်okay wow ဒီနေမှာ amazing ပေါ့เนาะဒါပေမဲ့ကျွန်တော်မှတော့အဲ့လောက်တော့မရှိပါဘူးဆိုတော့အဲ့လောက်ပဲမရှိတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်မှရှိတဲ့ကျွန်တော်တို့ပမာဏထဲကနေပြီးတော့ပေါ့เนาะဒီနေရာမှာ USDT ကဒီလောက်ရှိပါတယ်159ဆိုပြီးရှိပါတယ်ပေါ့เนาะအဲ့ဒီ159ဆိုတဲ့အထဲကနေပြီးတော့မှကျွန်တော်5ดอลลาร์လေးကိုပေါ့เนาะကျွန်တော်5ดอลลาร์ခုကိုဝယ်လိုက်မယ်ဗျာ5ดอลลาร์တော့မဟုတ်5ดอลลาร์ခုကိုလဲမယ်တော့ဝယ်လိုက်မယ်ဆိုတော့ USDT တဲ့ကိုသွားမယ် flexible တဲ့ကိုတစ်ချက်သွားပါမယ်ဒီနေရာကြီး redeem ဆိုတာလေးကိုနှိပ်ပါမယ်နှိပ်ပြီးတော့မှတလည်းဒီနေရာကနေပြီးတော့ကျွန်တော်ပူပူလိုလိုဗျာကျွန်တော်ဒေါ်လာ50လောက်တော့ထုတ်သွားလိုက်မယ်5ดอลลาร์ okay ရတယ်เนาะအဲ့တော့ဒီနေရာကနေမရဘူးကပူပူလိုလိုထားပါတော့100လောက်တော့ထုတ်သွားလိုက်မယ်เนาะ coffin ဆိုတာလေးကိုနှိမ့်လိုက်ဒါတော့ဘာမှတော့မဟုတ်ပါဘူး spot ထဲကိုပြန်လည်ပြီးတော့ပြောင်းပေးတာပါเนาะပုံမှန်ကျွန်တော်တို့ဝယ်တာကဒီ spot ထဲကိုရောက်မှသာလေဝယ်လို့ရမှာဖြစ်တယ်တွေ့ကြမှာမဟုတ်လို့ spot ကိုရွေးချယ်လိုက်တယ်ပြီးတော့ရင် trick ဆိုတဲ့ဟာလေးကိုထပ်သွားပေးပါဒီ trick ဆိုတဲ့ဟာလေးကိုရောက်သွားရဆိုလို့ရှိရင်ဒီအပေါ်ကနေပြီးတော့TON dot ပေါ့နော် dot USDT ဆိုပြီးတော့ဒါလေးကိုရွေးပေးရမှာပဲဖြစ်ပါတယ်ရွေးပေးပြီးသွားပြီဆိုလို့ရှိရင်တော့အခုလစ်စီနောက်ဆုံးရောက်ရှိနေတဲ့ဈေးဖြစ်တဲ့ဒီဈေးကနေပြီးတော့ပဲကျွန်တော်ကဝယ်မှာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုကစောက်မယ်ဆိုလို့ရှိရင်လည်းပဲစောက်ပေါ့နော်ဒီအောက်မှာဒီအောက်ကိုရောက်မှသာလေဝယ်မယ်ဆိုလို့ရှိရင်လည်းပဲဝယ်ပါကိစ္စတော့မရှိပါအဓိကကတော်ကိုမှရရှိလာဖို့တော့လိုအပ်တယ်ပေါ့နော် okay ဒီပမာဏကိုကျွန်တော်ကယူလိုက်ပါပြီအဲ့တော့ယူပြီးပြီးသွားပြီဆိုလို့ရှိရင်တော့okay ဆိုတော့ UBB သွားပြီဆိုလို့ရှိရင်ဒီတော်အမပေါ်တော့ကျွန်တော်က5တော်ဝယ်မှာဖြစ်တဲ့တွေ့ကြောင်မို့လို့ဒီကနေ5ဆိုတာတွေကိုရွေးလိုက်ပါရွေးလိုက်တဲ့အခါမှာဒီအောက်မှာကျွန်တော်5တော်ရဲ့ USDT ပမာဏပေါ့နော် 32.185 ဆိုတဲ့ပမာဏကိုကျွန်တော်တို့အနေနဲ့ပေးဆောင်ရမှာပဲဖြစ်ပါတယ်ဆိုတော့အခုလေးရှိနောက်ဆုံးရောက်ရှိနေတဲ့ဈေးဖြစ်တဲ့ဒီမှာ 6.1
439 ဆို437ပဲပေါ့เนาะဒီပမာဏမှာကျွန်တော်လမ်းပြီးเนาะ BUY ဆိုတာလေးကိုဝယ်လိုက်မယ်โอเคဆိုတော့ဒီလိုမျိုးဝယ်လိုက်ပြီဆိုလို့ရှိရင်ပေါ့เนาะကျွန်တော်အနေနဲ့ဒီ open order လေးမှာ complete လမ်းပြီးတော့ဖြစ်သွားလိမ့်မယ်တကယ်လို့ကိုယ်မှာက complete ကမဖြစ်ရသေးဘူးဆိုလို့ရှိရင်တော့ complete ဖြစ်တဲ့ဒီအထိစောက်ပေးလိုက်ပါပေါ့เนาะ BY to the difference ဆိုတဲ့အထဲကိုဒီနေရာမှာတော်ဆိုတဲ့ဟာလေးကရောက်လာလိမ့်မယ်ဗျာနော်ကျွန်တော်ခဏခဏဝယ်ပြဖူးနေတာဆိုတော့အားလုံးလည်းပဲရမယ်လို့ထင်ပါတယ်ဆိုတော့နေပြီးတော့ဘိုင်လေးကိုနေလိုက်နေလိုက်ရေ open order ထဲကိုဝယ်လာလိမ့်မယ်ဒီထက်ကနေ friend ဆိုတဲ့ထားလေးကိုဝယ်လာပါမယ်ပေါ့နော်โอเคတစ်ချက်ပြပါမယ်ဆိုတော့ဒီနေရာမှာ fighter ဆိုတော့ကာဒီမှာ32ဆိုပြီးတော့ပေးရပါမယ်ပေါ့နော်โอเคဆိုတော့ 29 ပါဒီနေရာမှာ buy ဘိုင်ဆိုတဲ့ဟာလေးကိုနေလိုက်နေလိုက်တယ်ဆိုလို့ရှိရင်တော့ကျွန်တော်အရင်မြန်ပါတယ်မနော်ဒီနေရာမှာ open order လောက်မရှိတော့ပျောက်သွားပြီဒီ friend ဆိုတဲ့ဟာထဲမှာဒီမှာ 32.1 ဆိုပြီးတော့ဖြစ်သွားပြီတပတ်ပါမယ်နော်ဒီနေရာမှာကျွန်တော်ဝယ်လိုက်တဲ့ပမာဏက9တော်ဆိုပေမဲ့သူအဒီမှာ kiss fee အနေနဲ့တော့နည်းနည်းတော့စားသွားတယ် okay စားသွားတဲ့ဒီနေရာမှာ 4.995 ပဲကျန်ရှိပါတယ်ပေါ့နော် okay ဆိုတော့ဒီလိုမျိုးကျန်ရှိသွားပြီဆိုလို့ရှိရင်ကျွန်တော်တို့သွားမှာက wallet ထဲကိုသွားအမယ်ဒီ wallet ထဲကနေပြီးတော့မှ earn ဆိုတာလေးကိုသွားပေးရမှာဖြစ်ပါတယ်ဒီ earn ဆိုတဲ့အထက်ကနေပြီးတော့မှာပေါ့နော်အဲကျွန်တော်တို့သွားရမှာကအဲဒီ r ထက်ကို tap ဆစ်ပြီးတော့သွားလိုက်သွားပြီးဝိုင်းရင်ဒီတော်လေးကိုနေလိုက်ပေါ့နော်အပေါ်မှာတကယ်လို့မတွေ့ဘူးဆိုလို့ရွှေရင်ဒီလိုမျိုးဘေးနောင်းကိုစခရူဆွဲလိုက်နော်โอเคဆိုတော့ဒီနေရာမှာကျွန်တော်ကတွေ့တာဖြစ်တဲ့အကြောင်းမလို့နေလိုက်မယ်နေပြီးပြီးသွားပြီဆိုလို့ရှိရင်ဒီနေရာမှာကျွန်တော်မှာရှိတဲ့ပမာဏကတော်ကဒီနေရာမှာ 4.996 ရှိတာဖြစ်တဲ့အကြောင်းမလို့ဒီပမာဏကိုကျွန်တော်က max ဆိုတဲ့ဟာလေးအကုန်ရှိတဲ့မြတ်ဟာလေးအကုန်လောက်လိုက်မယ်โอเคလောက်ပြီးပြီးသွားပြီဆိုလို့ရှိရင်တော့အဲသူ့ရဲ့အောက်ကနေပဲကျွန်တော်တို့ confirm ဆိုတဲ့ဟာလေးကိုနေလိုက်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒီပမာဏဒီ percentage remaining cup ဆိုပြီးတော့ဒီထဲကိုရောက်လာလိမ့်မယ်ဒီဒီအောက်မှာဆိုလို့ရှိရင်ကျွန်တော်ဟိုထားခဲ့တဲ့ပမာဏပေါ့နော်အခုဆိုလို့ရှိရင် 25.01 ပမာဏဒီတော်ပမာဏကိုကျွန်တော်ကထားထားပါတယ်ဒီအခြေအနေမှာပေါ့နော် okay ဆိုလို့ရှိရင်ဒါကကျွန်တော်အခု30ပဲဆိုပါဆို30ဆိုလို့ရှိရင်ဘယ်လောက်ပြန်ရမှာလဲပေါ့အဲ30ဆိုလို့ရှိရင်တော့အဲကျွန်တော်ပြန်ရမယ်ပမာဏကဒီနေရာမှာ4.9 ပေါ့နော် 4.93 ဆိုတဲ့ပမာဏကိုပြန်လည်ပြီးတော့ရရှိမှာပဲဖြစ်ပါတယ်။ Okay နော်ဒါကတော့30တော်စုရေဒီလောက်တော့ပြန်ရရှိမှာပေါ့နော်။ဒါမှမဟုတ် 1 ဆိုလို့ရှိရင်တော့ဒီလောက်ပဲပြန်ရမယ်။ဒါမှမဟုတ်အဲ20ဆိုလို့ရှိရင်တော့ဒီ3ဆိုတဲ့ပမာဏကိုပြန်လည်ပြီးတော့ရရှိမှာပါ။အခုက30ဖြစ်တဲ့အတွက်ကြောင့်မို့လို့30ဆိုလို့ရှိရင်တော့ကျွန်တော်ပြန်ရမှာက 5. ပဲဆိုပါစို့ပေါ့ကွယ်။ဒီပမာဏကိုပြန်လည်ပြီးတော့ရရှိမယ်။ Okay ဆိုတော့အမြင့်ဆုံးကိုရွေးပြီးပြီးသွားပြီဆိုလို့ရှိရင်တော့ confirm ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ။ဒါဆိုလို့ရှိရင်ဒီလိုမျိုး subscription successful ဆိုတဲ့ဟာလေးဖြစ်သွားပါလိမ့်ပါမယ်ပေါ့နော်။ပြီးဝိုင်းကျွန်တော်တို့ပြန်ကြည့်မယ်။အဲဒီတော်နဲ့ကိုတစ်ချက်သွားလိုက်ပြီးဝိုင်းဒီတဲကနေပြီးတော့ဒီအဲဒီရအောင်ပါဟာ20ပဲကျန်တော့တာလား30မဟုတ်ဘူးလား။ဟဲ့ဘယ်ကိုရောက်ကြတာတော့ဟမ် Okay ပါနော်။ကျွန်တော်ဘယ်ကိုရောက်ကြလဲမသိဘူး။စကန်ဝါလားမသိဘူး။ဆိုတော့ကျွန်တော်ဒီဟိုဟာတဲ့ကိုလာကြည့်လိုက်ပေါ့เนาะကျွန်တော် overview တဲ့ကိုဒီစစ်လွားကြည့်လိုက်လာကြည့်လိုက်တဲ့အခါမှာဒီနေရာမှာတွေ့ရပါလိမ့်မယ် 29.29 ပေါ့เนาะ 29.97 ဒီနေရာမှာပါဒီပမာဏလေးပေါ့เนาะဒီပမာဏကိုကျွန်တော်တို့တွေ့ရပါလိမ့်မယ် okay ဆိုတော့ဒီပမာဏကိုတွေ့ပြီးရပြီဆိုလို့ရှင်တော့ရတော့ရပါပြီပေါ့เนาะကျွန်တော်ဒီr ထက်ကိုတစ်ချက်ပြ r ထက်ကိုတစ်ချက်ပြသွားလိုက်မယ်ပြီးဝိုင်းရင်ဒီကောက်ကိုဖွဲ့ကြည့်ကြည့်လိုက်တယ်ဆိုလို့ရှိရင်ဒီနေရာမှာ lock state ပေါ့နော်ဒီအောက်မှာ lock state ဆိုပြီးတော့ကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာနှစ်ခုရှိပါတယ်ပေါ့နော်ပါတမတစ်ခုရယ်ဒုတိယတစ်ခုရယ်ပါတမတစ်ခုကကျွန်တော်လုတ်ခဲ့တာက 24.9 ပေါ့နော်ဒုတိယတစ်ခုကျွန်တော်လုတ်ခဲ့တာက 4.99 ဆိုပမာဏဖြစ်တယ်ဒါလေးကိုနှိမ့်လိုက်တယ်ဆိုလို့ရှိရင်ဒီနေရာမှာတကယ်လို့ပေါ့နော်ပြန်ပြီးတော့ redone လုပ်မယ်ဆိုလို့ရှိရင်ဒီနေရာမှာ redone ဆိုတဲ့ဟာလေးကိုနှိမ့်လိုက်မယ်ဆိုလို့ရှိရင်ပဲကိစ္စတော့တိတ်မရှိပါဘူးပေါ့เนาะဒါပေမဲ့ကျွန်တော်တို့သွားမှာကဒီနေရာမှာ next instance ပေါ့เนาะ distribution date ကဒီနေရာမှာ24ပေါ့เนาะ8လပိုင်း16ရက်နေ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကိုတစ်ခါ distribution တစ်ခါလုပ်ပေးပါမယ်ပေါ့เนาะပြီးသွားဆိုလို့ရှိရင်တော့ဟို earn ဖြစ်သွားမှာကနောက်တစ်လ6ဆိုလို့ရှိဒီမှာတစ်ခါလမ်းမင်းတော့ထုတ်ပေးပါလိမ့်မယ်okay by is a redan 2ဆိုပြီးတော့ဒီနေရာမှာ6ရင်းနဲ့မှာတစ်ခါထုတ်မယ်ပေါ့နော်ခေါ်နေရင်းနဲ့မှာတစ်ခါလမ်းပြီးတော့ကျွန်တော်တို့ရေ reward တွေကိုပြန်လည်ပြီးတော့ရရှိမှာဖြစ်ပါတယ်နောက်ဆုံးမှတန်လျင်ကျွန်တော်တို့ရဲ့
တော်လေးကိုပြန်အရရှိပါမယ်ပေါ့နော်ဒီမှာ redeem ဆိုလို့ရေးထားတဲ့ဟာလေး okay ပါဆိုတော့ဒီကောင်လေးကိုကိုယ့်ဘာသာကိုပဲဖတ်ကြည့်ကြည့်လိုက်ပါပေါ့နော်ဒီမှာသူစဉ်းလာမယ့်ပမာဏလေးပါ okay ပြီးမှရဒီနေရာမှာ log period ဆိုတဲ့နေရာမှာကအခုက0 of 20ဆိုလို့ရှိရင်တော့ကျွန်တော်တို့နောက်ထပ်19ရက်လောက်တော့ထပ်ပါတယ်ဗောနော19ရက်လောက်တော့ကျန်ရှိနေပါသေးတယ်အဲ့ဒီ19ရက်ပမာဏနဲ့ကန့်ညီတဲ့တန်ဖိုးကိုရရှိမှာပဲဖြစ်ပါတယ်ဗောနော် okay ပါဆိုတော့ဘလို့ပဲဖြစ်ဖြစ်အားလုံးအများကြီးရမယ်လို့တော့ထင်ပါတယ်ဗောနော်အများကြီးရပါစေလို့လည်းပဲဆုတောင်းမျှော်လင့်ပေးပါတယ် okay ပါဆိုတော့နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါ